မကြသေးမီကအာနာသိမ့်မှုဖြစ်ပွားခဲ့တဲ့နိုင်ဂျာနိုင်ငံကိုအဖွဲ့ဝင်အဖြစ်ကနေဆိုင်းငံ့ကြောင်းအာဖရိကသမ္မတကဩဂုတ်22ရက်မှာကြေညာခဲ့ပြီးရာရုကနေဖြုတ်ချခံခဲ့ရတဲ့နိုင်ဂျာသမ္မတကိုအာနာပြန်လည်အနှံ့ရေးအတွက်စီရေးအယဝင်ရောက်မဲ့ချင်းချောက်မှုကိုထိမ့်ထိမ့်သိမ့်သိမ့်ပြောဆိုခဲ့ပါတယ်။အဲ့ဒီနေ့မှာပဲနိုင်ဂျာနိုင်ငံပိုင်ရုတ်တံကနိုင်ဂျာစစ်သား12ဦးဟာတန်တရားဖြစ်ဖွယ်ဂျီဟက်တွေရဲ့တိုက်ခိုက်မှုကြောင့်သေဆုံးခဲ့တယ်လို့ဖော်ပြခဲ့ပါတယ်။နိုင်ဂျာတောင်ပိုင်းတီလာဘာရီဒေသမှာအမျိုးသားအစောင့်တပ်ဖွဲ့ဟာဂျီဟက်တိုက်ဖြတ်ရေးစစ်ဆင်ရေးပြုလုပ်နေချိန်မှာဩဂုတ်20ရက်ညပိုင်းကခြုံငုံတိုက်ခိုက်ခံရတာဖြစ်တယ်လို့ရုတ်တံတစ်ခုကဖော်ပြခဲ့ပြီးစစ်သားတွေရဲ့တိုက်ခိုက်မှုကြောင့်ရန်သူတွေဘက်ကထိခိုက်သေးဆုံးမှုများပြားခဲ့တယ်လို့လည်းထပ်လောင်းဖော်ပြခဲ့ပါတယ်။ဂျီဟက်တွေရဲ့တောင်းကျမ်းမှုနဲ့ရှင်းနစ်ကြာရင်ဆိုင်နေရတဲ့နိုင်ဂျာလက်နက်ကိုင်တပ်ဖွဲ့တွေဟာရေကောက်ခံသမ္မတမိုဟာမက်ဘာဇွန်အာနာသိန်းခံခဲ့ရတဲ့ဇွန်လ26ရက်ခရဲကတပ်ဖွဲ့ဝင်29ဦးထက်မနည်းကိုဆုံးရှုံးခဲ့ပါတယ်။ဒီအာနာသိမ်းမှုဟာနိုင်ငံအတွင်းတောင်းကျမ်းမှုတွေကိုနှိမ်နင်းမှုဘာဇွန်ရဲ့ပြက်ကွက်မှုကြောင့်ဖြစ်ပြီးတရားမျှတမှုရှိတယ်လို့အာနာသိမ်းခေါင်းဆောင်တွေကပြောကြားခဲ့ပေမဲ့လည်းနိုင်ဂျာရဲ့ခိုင်မာတဲ့မဟာမိတ်ဖြစ်တဲ့ပြင်သစ်နဲ့အနောက်အာဖရိကနိုင်ငံများစီးပွားရေးအဖွဲ့ ECOWAS တို့နဲ့ဆက်ဆံရေးတင်းမာခဲ့ပါတယ်။ECOWAS ဟာနိုင်ဂျာအပေါ်ကုန်သွယ်ရေးပိတ်ဆို့မှုတွေချမှတ်ခဲ့ပြီးနေရာမေမျိုးတော်မှာဖွဲ့စည်းပုံအခြေခံဥပဒေကိုပြန်လည်ထိန်းသိမ်းဖို့အသင့်ပြင်ထားတဲ့တပ်ဖွဲ့ကိုဖြန့်ကျက်ချထားမှုကိုအတည်ပြုခဲ့ပါတယ်။ ECOWAS ဟာနိုင်ဂျာကိုစီးရီးအယဝင်ရောက်မဲ့အစီအစဉ်နဲ့ပတ်သက်တဲ့အသေးစိတ်ကိုထုတ်ဖော်ပြောကြားခြင်းမရှိပေမဲ့လည်းတန်တမာရေးအယအားထုတ်ကြိုးဝမ်းမှုတွေအောင်မြင်ခဲ့ခြင်းမရှိပါကစီးရီးအစီအစဉ်ကိုအကောင့်ထည့်ဖော်မှာဖြစ်ကြောင်းပြောကြားခဲ့ပါတယ်။နိုင်ဂျာနိုင်ငံ၏အကြံအတည်းဟာသတင်းပတ်၄ပတ်နီးပါးကိုရောက်ရှိလာချိန်မှာအာဖရိကသမ္မတကနိုင်ဂျာကိုအဖွဲ့ဝင်အဖြစ်ကဆိုင်းငံ့ကြောင်းကြေညာခဲ့တာဖြစ်ပေမဲ့ ECOWAS အဖွဲ့ဝင်နိုင်ငံတွေအကြားခိုင်မာအားကောင်းတဲ့မတူကွဲလွဲမှုတွေရှိနေတာကြောင့် ECOWAS ရဲ့စီရင်ချင်းချောင်းမှုအပေါ်တန်တရားရှိကြောင်းပြောကြားခဲ့ပါတယ်။မိမိတို့ရဲ့ငြိမ်းချမ်းရေးနဲ့လုံခြုံရေးကောင်စီဟာတပ်ဖွဲ့တွေဖြန့်ကျက်ချထားမှုကြောင့်စီးပွားရေးလူမှုရေးနဲ့လုံခြုံရေးအပေါ်ကရက်ရိုက်ခတ်မှုတွေနဲ့ပတ်သက်ပြီးစီစစ်ခန့်မှန်းမှုတွေလှုံ့ဆော်မှုကော်မရှင်ကိုတောင်းဆိုခဲ့တယ်လို့အာဖရိကသမ္မတကပြောကြားခဲ့ပါတယ်။နိုင်ဂျာအာနာသိမ့်မှုဟာ AKDA နဲ့ IS အဖွဲ့တို့နဲ့ဆက်နွယ်တဲ့ဂျီဟတ်တောင်းကျမ်းမှုတွေမြင့်တက်နေတဲ့အခြေအနေနဲ့ရင်ဆိုင်နေရတဲ့ဆာဟယ်ဒေသနဲ့ပတ်သက်ပြီးနိုင်ငံတကာရဲ့အစိုးရမှုတွေကိုမြင့်တက်စေခဲ့ပါတယ်။2020ပြည့်နှစ်နောက်ပိုင်းဘာကီနာဖာဆိုဂီနီနဲ့မာလီနိုင်ငံတွေပြည်ပါကနိုင်ဂျာဟာစရုပ်ထမြောက်အာနာသိမ့်ခံရတဲ့ ECOWAS အဖွဲ့ဝင်နိုင်ငံဖြစ်ပါတယ်။နိုင်ဂျာစစ်ကောင်းဆောင်ဗိုလ်ချုပ်ကြီးအဗ်ဒူရာဟမ်မာနီတီယာနီကတော့ဒီမိုကရေစီအသွင်ကူးပြောင်းမှု3နှစ်ကြာကာလကိုကြေညာခဲ့ပေမဲ့အဲ့ဒီကြေညာချက်ကို ECOWAS ကညှင်းပယ်ခဲ့ပါတယ်။